ငါတို့ငွေနဲ့ဆိုင်ဆိုယူလိုက်ပြီးတာကငါထုတ်ပြန်တော့ဟေးကိုတို့လည်းယူပါကိုတို့ယူပါအဲ့ဒီကြီးရှေ့ဖေးကိုမောင်ဝဲကိုမောင်ဝဲကိုမောင်ဝဲမရဘူးလေရဘူးတော့ကိုတို့မဲ့ပေးနေတယ်ဘုရားကငါလေးပြူလို့ရရတော့ငါရောပါ့ဗျာငါကောင်းလို့နေနေအဲ့ဒါကြောင့်မလဲဘူးငါတော့ငွေတော့ရတယ်မလိမ့်နဲ့ငါတော့ငွေနဲ့ဆိုင်လေအလုံးမင်္ဂလာပါဗျဘေးကြီးတဲ့ဆုတယ်ဗျာနော်မဟုတ်လေငါတော့ငောင်းငောင်းတော်တင်ရပဲထပ်ပြီးတော့တော့ခါဘေးမလားဆိုတော့တော့မင်းချုပ်ကကြည့်ရမယ်ပွဲဒီပွဲအဲဟုတ်တော့တယ်ဒါကတော့အဲဘာလို့ဒီဘုမှာရှင်းလဲအဲကောင်ဂျိုးတုတ်ပြီးတော့ကားနောက်ကနေထိခိုင်းမယ်နော်ဝေးတိုက်ဆွဲမယ်ကွာထောက်လို့ထုံးတယ်ငါသိယူမယ်တယောက်ကငါသိမရဘူးတိတယ်ခဲ့ခဲ့လိုက်ခဲ့တော့တယ်လို့ရဘူးဟေးဝင်းနာအဲ့ဘုတ်တသိမ့်မရဘူးနင်းပါလေခုနကတော့ဟောကောဟောနော်ဒီမှာဘုတ်စက်ကွန်ပေါင်းနေနော်ကွနော်ဆယ်လေးခေါ်ပေးဘုတ်စက်ကွန်ပေါင်းနေတယ်ဟုတ်တယ်300ရှိပါဘောနော်ဟုတ်တယ်ရရနော်ဘောနော်အကုန်ပါဘောနော်တော်ကြီးရေလောက်ပါငါတို့ဒုက္ခမပေးနဲ့တော့ထပ်ပြီးတော့တော်ကြီး9သိန်းစာကြီးရမှန်းနော်9သိန်းပဲတော်ကြီး9သိန်းဟုတ်တယ်9သိန်းနဲတယ်ညီလေး30သိန်းထပ်ရေးလိုက်တော့ဒီကွဲကောင်းငါတို့လည်းပြန်ပြီးကားတွေပါထားခဲ့မှာကောင်းလားမင်းဒါရီအကောင်ပါလားဘာတေတေဟိုတော့ကြာအဲ့ဒီအချိန်ကြီးလာမှာကြောင့်ဘုံပြတ်လာပါလေနော်ဒါလည်းငါလည်းတော့ငါးကြီးပဲဒီရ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 ဒီကိုတော့ပါဘာလို့ကျွန်တော်ကြည့်လိုက်တယ်လက်ဖိုးပါမင်းနည်းနည်းပြောနောက်ဆုံးချက်ပေါ့ရပြောပြမယ်လို့ရရငါစည်းသလုံးချင်ဂျာကြီးနော်ကားစားဟုတ်တယ်အပေါမခံကားကိုဆင်းလုံးရဲကြောင်းကြောင်းစားပြမှာဟုတ်တယ်ဝဲပါဘူးကွာညံကောင်းတော့30ခွန်ပေးလိုက်တာပဲအပေးရတူတော်ပြဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နေကွာဘာအဲ့ဒါကံဖဲဟုတ်ကဲ့ပါကိုကြီးသော်သိဖန်အပင်ကျေးဇူးတင်ပါတယ်ပေါက်တော့မပေါက်ဘူးကအေးအညာဘာမြန်လာတိုက်ရောလို့ဒါတော့မတက်တက်ရိုက်ပြီလေဟာတော့ကမင်းတို့ကလာမှာနောက်ကစီကန်ထုတ်ပေးမယ်ဖိုက်ဝမ်လေးမဖိုက်ဝမ်ပါကိုနော်ไฟวันมาไฟวันมาเออคุณเลบอดี้ยังซ่าตัดตัวก็ซ่าไม่ได้โอเคป่ะกูเอ้ยมาเงินอาไปได้มาเว้ยตัวที่ตึ้งเลยอ่ะโอเคป่ะกูเนาะถูกเลยอ่ะแม่ใช้เดียวได้หมดได้หมดโอเคโอเคป่ะกูเนาะโอเคละครับเอ้ยตึ้งเลยโอเคกูเอ้ยเนเน่ก็จัดเลยกูเนาะปวยอ่ะแกโกๆๆๆเปียร้ายเอ้ยเฮ้ยကောင်းပါရဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဂျိုင်းနားမင်းကနောက်ပိုင်းမအော်တော့ဘူးဂျိုင်းဂျိုင်းဂျိုင်းရလဲနော်ဂျိုင်းရဂျိုးဘွားကြတော့မလားအခွင့်ဘွားကြလောင်းမယ်ဂျိုင်းရဂျိုင်းရနော်မတက်ပါရဲ့တော်ရင်နောက်တစ်မတ်တက်တယ်ကိုရင်နော်ဖစ်ဝမ်မတ်ဖစ်ဝမ်ပါအမေရဲ့ကြည့်နော်အမေ7ဝမ်ပါထိုင်မှာမလားရောပါဝင်အပြင်ကဒီမှာကြာတော့တပည့်ဟုတ်ကဲ့ပါကိုကြီးတော့ပြောပြလိုက်ပါနော်ကိုယ်တော်ကြီးမဟုတ်ပါဘူးကိုသားတွေအားလုံးပဲလေပါလာနဲ့ဆောက်ပါမင်းတို့စစ်ဖို့ကောင်းအစိမ့်လေးတွေပဲကြည့်တယ်နိုင်ကောင်းနိုင်ကြည့်နေတာတည်းရှင်းလို့ရပါတယ်ไปได้เลยมาโนดิกูอ่ะยายไอ้เจ๊มาพี่ไอ้ว้ามากูไล่ตอกเปลี่ยนแล้วโอเคป่ะกูอ่ะ
ไม่เจอว่าโซนน่ะตอนนี้เซ่ไม่เจอดีบัวเปลี่ยนแล้วงาไม่เจอว่าเอาตัวเนาะมาเปลี่ยนแล้วอ่ะตอนนี้ว่าอ่าตอนนี้มาเข้าเยอะอู้มาไม่เจอว่าโซนน่ะตอนนี้เซ่ไม่เจอดีบัวเปลี่ยนแล้วงาไม่เจอว่าเอาตัวเนาะมาเปลี่ยนแล้วอ่ะตองจูเอาเอาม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 
你那一边老呀，好干吧，哥哥？完，好吧。那阿伯留下哪一个？那你要你接没咯？哪里？这边多的快，好干吧，哥，边路多的，好干吧，哥。这不我没那么抓来过呢。对，好吧。OK 吧，哥，你把个大帽留下吧。OK 吧，留下吧，这都可以来着嘛，老板也可以呢。加吧嘞，加吧嘞，欢迎这个阿爸。哎，过来咯！阿龙直接过来，阿龙没过来就进来了。啥子？看那个，看你们背那个房啊？兄弟们，三月大概在他妈的，那湖北这边，现在没家了，屋里好的。OK， 我们来过周末吧。周末一吧。阿龙，记住别骂人了，喏。不要心狠了。阿龙，记住我的，喏。